ကျွန်တော်ကတော့တောင်သူဦးကြည်နိုင်ဖြစ်ပါတယ်မြို့သိတ်ထုတ်တောင်သူဦးကြည်နိုင်ဖြစ်ပါတယ်ကျွန်တော်အရောက်တိုင်းဒေသကြီးမြောင်းဝမြို့နယ်တောင်သိပ်ရွာသူပင်ကုန်းကြီးရွာမှာနေပါတယ်ကျွန်တော်အားတော့လေကစက်သုံးရက်ကပိုင်ပါတယ်အီးနဲ့ကျွန်တော်နှစ်ရက်ကမြို့ထုတ်ပါတယ်ကျွန်တော်မိသားစုလေးယောက်ရှိပါတယ်ကျွန်တော်အရင်တုန်းကဆိုရင်ဒီရိုးရိုးစိုက်ပြီးခါမှာစီးပွားရေးဆင်ရတိတ်မပြေပါဘ
TV jenar TV tu handphone tu kau ni ni, kau ni biar jenar TV ale, TV ka terdengar ni le, cah, ni pada terdengar le, di phone ni ale, sini setui ya lai kan, cah tu, buat sendiri lah kau ni. Nampi tu jenar, nampi tu tu le tu TV, le tu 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 je kau ni ni lo. Jenar nama ada kau ni yang lo kau bade. ยาวิจัยดีตาจีน้องมีอายุเนี่ยจังเลยจู่ยาอุ้งยาวิจัยจู่ยามันนี่ไปเลยจันนอร์เราอยู่ทุกตอนทุกเดียวไปอีดีเนี่ยอยู่ทุกนี่จ้ะอยู่ในเอกาทุกท่าไปเลยจันนอร์ไปใส่หมวกเราเอกาใส่สีไปเลยโอ้ยเนี่ยรถติดกูจันนอร์ทุกท่าไปเลยในเอกาเอาเลยเอาไม่มาเลยดูเลยดูแต่ละไปเลยไปเลยแล้วแต่อากงเนี่ยจันนอร์ว่าซาจันนอร์ว่าสุดจันนอร์ทุกข์ยาวไปเลยสิ่งเลยสิ่งเลย ยูกอมยูตันนี่เลยจันนโรมาติวน่าเล่นเลยโอ้มาดีเลยจันนโรบ้ามาติวเอ้ยจันนโรว่าจันนโรว่าจะอาตุข่ายยาวไปเลยอะกูอีดีเนี่ยบ้ามีจันนโรลูกหลานเห็นบ้ามีกอมยูกันตันนี่เจ้าเลยจันนโรดีจ้าเลยเสียเสียมาดีอ่ะเต็มไปหลุดกูมาดียอกาดีอยู่เลยจันนโรดีจ้าไปเลยอะกูส่วนยังกูนึกว่าเลยอ่ะเอ้ยก็เลยก็เราไปไปมาเลยจันนโรกูส่วนเอ้ยก็เสียเราไปมาบีจันนโรอะกูส่วนสิบวันเฉลี่ยจะอาเก่งเราไปเลยเก่งเนี่ยตัวไรอีดีอ่ะนี่เป็
ကျွန်တော်မှအကုန်လုံးပြည့်စုံလာပါတယ်ပြီးတော့အခုဆိုတီဗီတွေကြည့်ပဲရေဒီယိုတွေကြည့်တော့နိုင်ငံတကာသတင်းတွေလည်းကျွန်တော်သိရပါတယ်နေ့ပညာရေးလည်းတီဗီတွေမှလည်းအမြင်မဲ့တွေ့ရပါတယ်ကျွန်တော်တို့အဲကျွန်တော်တို့ကတော့အခုစပါးတွေလည်းထွက်တယ်ဒီတောင်းနဲ့အခုမျိုးထုတ်တာဒီနောက်နဲ့95ငါးလုံးရပါတယ်ကျွန်တော်တို့သိပြောပါတယ်အားလည်းအားရပါတယ်တေအေကလည်းပါအဲတေအေကရဲ့အထွန်းနှုန်းက95ငါးတော့95ငါးရင
ယ်တောင်သူဦးဝင်းလံဖြစ်ပါတယ်တောင်ကလေးကျေးရွာအုပ်စုငောင်းမြမြို့နယ် AIRD ဒေသကြီးမှာနေထိုင်ခြင်းဖြစ်ပါတယ်ကျွန်တော်လေယာဉ်မြေလှုပ်ပိုင်ခွင့်ရတော့ရှေ့ကားရှိပါတယ်မိသားစုကတော့9ယောက်ရှိပါတယ်ကျွန်တော်တာမန်တောင်သူကနေယခုလိုမျိုးထုတ်တောင်သူဖြစ်လာတာတော့ကျွန်တော်ဟိုပထမဦးဆုံး2010နောက်ပိုင်းကတော့ကျွန်တော်တာမန်တောင်သူပါပဲ2017လောက်မှာကျွန်တော်မျိုးထုတ်တောင်သူဖြစ်လာတာပါ။ကျွန်တော်တာမန်တောင်သူဘဝတော့ကတော့ကျွန်တော်တို့ကလယ်မြေကိုမျိုးတို့ဘာလို့ဆိုတာလဲထားအောင်မသိပါဘူး။ကိုထားတဲ့သွားပုတ်သေးရပဲ။အာကိုစိတ်ဒုက္ခဆိုင်ရင်လည်းဆိုရင်လည်းစိတ်ဒုက္ခနှံကဆိုင်ရင်လည်းဆိုရင်လည်းနှံကအဲ့ဒီသွားကိုယူပြီးမျိုးထောင်လိုက်ပါတယ်မျိုးထောင်ပြီးစိုက်ပါတယ်။အဲ့ဒီအချိန်မှာသွားတွေကညီညာညာမရှိတဲ့အတွက်အထွန်းနှုံးနေကြလာပါတယ်။အဲ့ဒီအထွန်းနှုံးကြတဲ့အချိန်မှာကျွန်တော်ကဘာလုပ်ရမလဲဆိုပထမဆုံးကျွန်တော်စဉ်းစားမိတာတော့ဟိုမျိုးပြောင်းရမယ်ဆိုတာသိပါတယ်ဒါနဲ့ပဲအဲ2017မှာ ABSI ကနေပြီးတော့ကျွန်တော်ရှင်မှာမျိုးသားဆိုင်ရွေးသင်တန်းလေးလာပြီးတော့ဖွင့်ပါတယ်ကျွန်တော်လည်းမှာတေအေကစံပြတရားဟိုတေအေကဆိုင်ရတဲ့အတွက်ကျွန်တော်လည်းမှာစိုက်ပါတယ်စိုက်တော့အဲ့ဒီနေ့မှာကျွန်တော်သင်တန်းလေးတက်ပါတယ်တက်ပြီးတော့သင်တန်းရဲ့သင်တန်းကသင်တဲ့စာတွေနဲ့ကျွန်တော်လည်းမှာတေအေကကိုလက်တွေ့လှုပ်ကြည့်တဲ့အခါမှာညွေကြတော့စပါးကရခေနှစ်စိမ့်တွေနဲ့နှစ်စိမ့်နေတိုင်းနဲ့မတူပဲနဲ့ပို့ပြီးတော့အထွန်းနှုံးတွေထွက်လာတယ်ပေါ့နော်။နောက်စပားရဲအောင်မြင်မြင်နဲ့ဟိုတေကဟိုခါရိုင်းရတင်း40လောက်ထွက်တာနေတင်း80လောက်အထိထွက်လာတယ်။ထွက်လာတာတွေ့တော့ကျွန်တော်ကအဲဒီမျိုးတန်ဆိုင်တဲ့အခြေအနေကိုကျွန်တော်သဘောကျပါတယ်။အဲဒီ2017ညွေစပားကနေစပြီးတော့ယခုထက်တိုင်ကျွန်တော်မျိုးတန်ဆိုင်ပါတယ်။အရင်ကတော့ကျွန်တော်တလိုင်းတစ်ပိုင်းတေကတေကနေနေအေကနေကနေ3အေကဆိုင်ရှင်းရနေပြီးတော့အခုကျွန်တော်ရှိကဆိုကျွန်တော်မျိုးတန်ဆိုင်ပြနိုင်ပါပြီ။အရင်နေနဲ့အခုအချိန်နေရတော့အရင်ကဆိုရင်ကျွန်တော်တို့ကဟိုစောစောစကားကိုပြန်ကောက်မယ်ဆိုရင်ကျွန်တော်တေကကိုတင်း40လောက်အထွန်းလုံးကြာသွားတာကျွန်တော်ကနီးပညာပိုင်းဘာမှမသိပါဘူး။ပိုးကြရင်လည်းယောဂကြရင်လည်းဒါပိုးပဲကျွန်တော်သိတာတော့ဟိုစပားမင်းကို
ကျက်စီးတာပိုးပဲသိတယ်ဒါမှမဟုတ်ယောဂကြားနေတာကိုပဲပိုးပိုးကြရင်လည်းပိုးအဲ့လိုနဲ့ပဲကျွန်တော်ဘာမှမသိတော့ပဲနဲ့ဟိုဆေးတွေကိုသုံးကျင်ရဆေးတွေသုံးလာတဲ့အတွက်ကျွန်တော်စပါးအခင်းတွေကအထွန်းနှုံးနေကြတာနောက်အခုတော့ EIA တို့ ABS ဆိုင်တို့ကနေပြီးတော့ကျွန်တော်နည်းပညာတွေသင်တန်းတွေအချိန်ချင်းခေါ်ပေးတယ်ခေါ်ပြီးတဲ့ကျွန်တော်တို့ကအားတဲ့တရားနဲ့သင်တန်းတွေတက်တယ်သင်တန်းတွေတက်တဲ့အခါမှာကျွန်တော်တို့ဆရာကြီးတွေဆရာမကြီးတွေကနေပြီးတော့ကျွန်တော်မသိသေးတဲ့ပိုးတို့ယောဂါတို့အသေးစိတ်လက်တွေ့ရောစာတွေရောသင်တဲ့အခါမှာကျွန်တော်အဲ့နည်းပညာတွေရတယ်ပြန်လာပြီးတော့ကျွန်တော်တို့လယ်ကွင်းနေထဲမှာသင်ပေးလိုက်တဲ့ပညာရည်တွေနဲ့ပေါက်ဆက်လိုက်တဲ့အတွက်ကျွန်တော်ကအခုလို180လောက်ကိုအောင်မြင်တဲ့ကျွန်တော်ထွက်ရှိလာခြင်းဖြစ်ပါတယ်မင်္ဂလာပါကျွန်တော်ရဲ့အမည်ဦးညွန်ဝင်းပါကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးထန်းမြေမြို့နယ်စံနယ်ကြီးရအုပ်စုစံနယ်ကြီးရမှာနေထိုင်ပါတယ်ကျွန်တော်တို့ဒီမှာထန်းမြေမြို့နယ်ထဲမှာရှိတဲ့တောင်သူတွေနဲ့ဟိုနေမော်ကျွန်တော်တို့ EDဒီ visa ရန်ဆံပါတူဒီနာအဖွဲ့ကြီးနဲ့ကျွန်တော်တို့ထားနေမျိုးနဲ့အတွင်းမှာရှိတဲ့တောင်သူတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့မျိုးတန်ထုတ်လုပ်ငန်းတွေလုပ်နေပါတယ်ကျွန်တော်ဆိုရင်မျိုးတန်တေကစိုက်ပါတယ်မျိုးတန်ထုတ်လုပ်ခြင်းအပြင်ကျွန်တော်တို့တောင်သူတွေရဲ့အကျိုးကျေးဇူးတွေအများကြီးရရှိလာပါတယ်အဲဒီအကျိုးကျေးဇူးတွေကတော့ကျွန်တော်တို့ကမျိုးတန်ပထမရခင်ဆိုကျွန်တော်တို့မျိုးတန်ကိုဒီလိုမျိုးမထုတ်လုပ်ဖက်နဲ့ကျွန်တော်တို့မီယိုဖလာစိုက်ကြီးနဲ့ကျွန်တော်တို့စိုက်ခဲ့ကြတယ်တွေ့တဲ့မျိုးကိုကျွန်တော်တို့ဒေသမျိုးကောင်းတဲ့ဆိုတဲ့မျိုးကိုပဲကျွန်တော်တို့ကတော့ယူပြီးစိုက်လိုက်တယ်ပေါ့အဲဒီမှာအပင်အတူတွေအစီတွေမျိုးကောင်းတဲ့ဆိုပေနဲ့ကျွန်တော်တို့အခုလိုစနစ်တကျထုတ်တက်လောက်တော့မတန်ဘူးပေါ့အခုလိုကျွန်တော်တို့အဖွဲ့စည်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်တဲ့အခါမှာကျွန်တော်တို့မျိုးတန်စပါးကင်းဆိုလဲတညီတဲ့ပေါင်းမရှိအပင်လည်းညီပေါ့အားလုံးမျိုးတန်ကိုရရှိတဲ့အခါမှာကျွန်တော်တို့ကအဲ့ဒါကိုလယ်သမားတွေကအဲ့ဒါကိုစိုက်ချင်းအားဖြင့်ကျွန်တော်တို့မျိုးတွေအထွက်တွေပူလာတယ်ပေါ့လေဆံပြားကွက်တွေစိုက်တဲ့အခါကျွန်တော်တို့အခုဆိုရင်မျိုးတန်စိုက်တဲ့အထွက်မျိုးတွေကဘယ်လိုလဲဆိုတန့်ရှင်းတဲ့မျိုးကောင်းမျိုးတန်တွေစပါးမျိုးကောင်းမျိုးတန်တွေရတဲ့အတွက်အဲ့ဒီစကားမျိုးကောင်းမျိုးတန်တွေကိုစိုက်တဲ့အခါမှာလည်းကျွန်တော်တို့အထွက်တွေပူကောင်းလာတယ်အထွက်ပူကောင်းတဲ့ဆိုရင်ပဲကျွန်တော်တို့လယ်သမားတို့ကဘယ်မှာထိပေါ့လေကျွန်တော်တို့ဒါဝိတ်ချိန်တွေပါတယ်အားလုံးကောင်းလာတယ်ရေသွေးတွေကောင်းလာတယ်ပေါ့အဲ့လိုမျိုးအားဖြင့်ကျွန်တော်တို့လယ်သမားတွေဝင်ငွေတိုးလာတယ်ပေါ့ဝင်ငွေတိုးလာခြင်းအားဖြင့်ကျွန်တော်တို့ရှိစပီပါလို့အကျိုးကျေးဇူးလို့ရတယ်လဲဆိုကျွန်တော်တို့မိသားစုစာဝန်တွေရေးပြည်လေတယ်ကျွန်တော်တို့အခုဆိုရင်ကျွန်တော်လေယာသုံးစက္ကရိယာရေဆုပ်ဆက်တို့ဘာလို့ဝယ်လာနိုင်တယ်ကျွန်တော်တို့ရဲ့မိသားစုမှာအကျောင်းပညာရေးအတွက်ကျွန်တော်တို့သားသမီးတွေအတွက်လည်းအကျောင်းပညာရေးမှာကျွန်တော်တို့ဆက်လက်ပြီးတော့ပံ့ပိုးမင်္ဂလာပါကျွန်တော်နာမည်ကဦးကျော်ထေပါကျွန်တော်ကရန်ကုန်တိုင်းဒေသကြီးထန်းတပင်မြို့နယ်ဆက်ကလေးကျေးရွာအိုစုဖေလင်းလုံးကျေးရွာမှာနေပါတယ်ကျွန်တော်ကဒီက60လောက်ပိုင်တယ်အဲဒီတော့ဒီမျိုးတန်းဒီပါတွေကဘာမှမျိုးတန်းရအကြောင်းလည်းလုံးဝနားမလည်ပါဘူးအဲဒီစီမံကိန်းစီမံကိန်းတွေနဲ့တွေ့မှဒီမျိုးတန်းထုတ်တဲ့နည်းပညာကိုရရှိပါတယ်တင်လဲတင်ယူနေပါတယ်လက်တွေ့လဲလုပ်နေပါလုပ်တာဆိုရင်200ဒီလောက်ရှိပါပြီเนาะကျွန်တော်ထုတ်တဲ့မျိုးတန်းကိုမျိုးလဲတန်းတယ်အခြားတောင်သူတွေလည်းတွေ့မြင်တယ်အဲ့မျိုးတန်းတဲ့အတွက်အခြားတောင်သူကလည်းလက်ခံတယ်ဒီအခုဝင်ငွေတိုးတဲ့အတွက်ကျွန်တော်ဟိုလေယာဉ်နဲ့ပတ်သက်တဲ့စမှုကရိယာတွေစမှုကရိယာတွေဝင်နေတယ်အလူတန်းတွေလည်းထိုက်တင်တော့လူနေရယ်ကျွန်မရန်ကုန်တိုင်းထန်းတပင်မြို့နယ်ငတ်တိုက်အုပ်စုထူရစုကြီးရမျိုးတန်တောင်သူဒွန်ဒွန်ွယ်ဝင်းတူဦးဖြစ်ပါတယ်ကျမမှာဆိုရင်ကိုပိုင်က5ဧကရှိတယ်တီးစားလုပ်တာက9ဧကရှိပါတယ်ကိုပိုင်5ဧကကိုမျိုးတန်က3ဧကစိုက်ပြီးနဲ့ကျန်တာ6တန်းတန်းလောက်ကို2ဧက5ဧကစိုက်ပါတယ်အရင်တော့ကျမကရူးရူးလယ်သမားတူဦးဖြစ်ပါတယ်နောက်မှ WH နဲ့ WH ရဲ့ ED ရဲ့ USAID နဲ့စိုက်ပြီးနည်းပညာတွေရလာတဲ့အခါမှာကျမဟိုစဘာတွေကိုအောင်မြင်မြင်စိုက်လာတယ်ပေါ့နော်အောင်မြင်စိုက်လာတယ်ကျမစဘာဆိုရင်မျိုးတန်ဖြစ်တဲ့အတွက်ပတ်စံနဲ့အများကြီးရလာပါတယ်ပတ်စံနဲ့အများကြီးရလာတယ်နောက်ပြီးတော့ဟိုနေပစ္စည်းတွေလည်းဝယ်လို့ရလာတယ်ပေါ့ထွက်လဲကောင်းတယ်ဈေးနှုန်းလည်းကောင်းတဲ့အတွက်ဝင်ငွေတိုးလာတယ်အဲ့ဒီဝင်ငွေတိုးလာတဲ့အခါမှာကျမဆိုရင်ရေဆုပ်ဆက်ကတလုံးဝယ်ရတယ်ဘုတ်ကတစ်ခုဝယ်ရတယ်နောက်ပြီးတော့ကျမရေတင်မှုအတွက်လွန်၃သိန်းတန်တစ်ခုဝယ်ရတယ်ရေခက်ခဲရှိတဲ့အတွက်ဒီတူးမြောင်း၅သိန်းတန်ကိုထူကိုထား၅သိန်းတန်တူးမြောင်းကြီးကိုလည်းကျမတူးကကုန်ကြခံပြီးတူးနိုင်ပါတယ်။နောက်ပြီးကျမဒီလိုမျိုးရွှေလည်းဝယ်နိုင်တယ်ပေါ့။အရင်တော့ဆိုရင်လေသမားရိုးရိုးလေသမားမှဆိုရင်ကျမဆိုရင်စပားတွေကရှုံးတယ်ပေါ့။စပားက
ဟိုအရင်အသွေးမကောင်းအရင်အသွေးညံ့တဲ့အတွက်စပါးစင်းမရအောင်မရတဲ့အကွက်ကျမတို့မှာလေရှုံးပါတယ်လေရှုံးတဲ့အခါကျရင်ကျမတို့တဆယ်ဒိုးနဲ့ငွေယူရပါတယ်အဲ့ဒီငွေယူရတဲ့အခါကျွေးတွေတက်ပါတယ်ကျွေးတွေတက်တဲ့အခါကျကျမတို့သမင်း၃နှစ်စားမယ်ဆိုရင်ကျမနှစ်နှစ်ပဲစားလို့ရပါတယ်အခုလိုဝင်ငွေတိုးတဲ့အချိန်ခါဆိုရင်ကျမသမင်း၃နှစ်စားတဲ့အပြင်ဟိုကော်ဖီတွေပါတယ်တောက်နိုင်ပါတယ်
ကျမမနေပဲမြို့တန်တောင်သူတူဖြစ်အောင်လို့ကျမလည်းတိုက်တွန်းကြည့်နေပေါ့ကျမလိုပဲမြို့တန်တောင်သူအဲအဲကျမဆိုရင်လည်းအရင်ကမိဖို့ကြောင်းမှာပဲနေရတယ်ပေါ့နောက်တော့ပညာရှင်တွေနဲ့တွေ့တဲ့အခါကျမမြို့တန်တောင်သူတူဖြစ်လာတယ်ပေါ့ကျမနောက်မြို့သမီးတွေလည်းကျမလိုမြို့တန်တောင်သူတူဖြစ်အောင်လို့တိုက်တွန်းကြည့်ပါတယ်အဲ့ဒီအတွက် WHAED, USAID, PNN, အဖွဲ့အစည်းတွေကိုကျမကအများကြီးကျေးဇူးတင်ပါတယ်